မြန်မာနိုင်ငံရဲ့လျှက်စစ်နဲ့စွန့်ရင်ကဏ္ဍတို့ဟာပြည်ရင်းပြည်ပရင်းနှီးမြုပ်နှံသူတွေအပေါ်ဆွဲဆောင်နိုင်စွမ်းရှိတဲ့ကဏ္ဍတွေဖြစ်တယ်လို့လျှက်စစ်နဲ့စွန့်ရင်ဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးဝင်းခိုင်ကပြောပါတယ်။ဇန်နဝါရီလ25ရက်နေ့ကပြုလုပ်ခဲ့တဲ့မြန်မာနိုင်ငံရေနယ်နဲ့တဘာဝတောင်းွေဝန်ဆောင်မှုတင် MOGSS ရဲ့နှစ်ပတ်လည်အစည်းအဝေးမှာဗီဒီယိုမက်ဆေ့ချ်ပေးပို့အမှာစကားပြောကြားစဉ်အထက်ပါတိုင်းထည့်သွင်းပြောကြားခဲ့တာဖြစ်ပြီးMOGSS အနေနဲ့အနာကက်ရေနံနဲ့တဘာဝဓာတ်ငွေ့ကဏ္ဍအခက်ခဲနဲ့စိန်ခေါ်မှုတွေကိုလိုင်လျောညှိထွေမှုရှိအောင်ပြင်ဆင်ဆောင်ရွက်ထားဖို့လိုအပ်တယ်လို့အတိအပြေပြောကြားခဲ့ပါတယ်။လက်ရှိမှာဝန်ကြီးဌာနအနေနဲ့ကုန်းတွင်းနဲ့ကမ်းလွန်လောက်ကွတွေမှာတွင်းသစ်တူဖော်ရေးလုပ်ငန်းတွေဆောင်ရွက်နေပြီးမြမရေနံနဲ့တဘာဝဓာတ်ငွေ့လုပ်ငန်း MOG ကအကျိုးတူပူးပေါင်းဆောင်ရွက်နေတဲ့ A6 A3 M9 နဲ့ M3 ကမ်းလွန်လောက်ကွတွေဟာလည်းရေနံဝန်ဆောင်မှုလုပ်ငန်းများအတွက်အလုပ်ကိုင်ခွင့်လန်းတွေပုံမှန်ရရှိနေတယ်လို့ဝင်ကြီးဦးဝင်းခိုင်ကဆိုပါတယ်။နောက်မှလည်းကုန်းတွင်းနဲ့ကမ်းလွန်ပိုင်လိုင်းတည်ဆောက်ရေးလုပ်ငန်းတစ်တွေအကောင်အထည်ပေါ်လာမှာဖြစ်တာကြောင့်လုပ်ငန်းခွင့်လန်းတွေပုံမှန်ပွင့်လင်းလာမယ်လို့ထပ်လောင်းပြောကြားခဲ့ပါတယ်။ဒါအပြင် COVID-19 ကပ်ရောဂါဖြစ်ပေါ်မှုကြောင့်အနာဂတ်ကာလမှာရေနံနဲ့သဘာဝတန့်ွေလုပ်ငန်းဟာကြိုတင်ခံမှန်းလို့မရနိုင်တဲ့အပြောင်းလဲတွေရှိလာနိုင်မှာဖြစ်ပြီးဤပညာတစ်တွေရဲ့ပြိုင်ဆိုင်မှုရာသီဥတုပြောင်းလဲခြင်းနဲ့သဘာဝပတ်ဝန်းကျင်ပေါ်အကျိုးသက်ရောက်မှုတွေကိုလည်းကြုံတွေ့လာရမှာဖြစ်တယ်လို့လုပ်ငန်းရှင်တွေကတီးပေးပြောကြားခဲ့ပါတယ်။လက်ရှိမှာဝင်ကြီးဌာနအနေနဲ့တနင်္ဂနွေရက်အိမ်တော်စု58ရာခိုင်နှုန်းကိုလျက်စစ်ဓာတ်အားဖြန့်ဖြူးပေးထားနိုင်ပြီး2020-2021ခုနှစ်မှာတနင်္ဂနွေရက်55ရာခိုင်နှုန်း2025ခုနှစ်မှာ85ရာခိုင်နှုန်းနဲ့2030ခုနှစ်မှာ100ရာခိုင်နှုန်းနိုင်ငံတော်ဓာတ်အားစနစ်ကနေလျက်စစ်ဓာတ်အားဖြန့်ဖြူးပေးနိုင်ရေးကဝင်ကြီးဌာနရဲ့အဓိကရည်မှန်းချက်ဖြစ်တယ်လို့ဝင်ကြီးဦးဝင်းခိုင်ကပြောကြားထားပါတယ်။လက်ရှိမြန်မာနိုင်ငံမှာလျက်စစ်ဓာတ်အားထုတ်လုပ်မှုအနေနဲ့စက်တက်စင်အား1118မဂါဝတ်ထိရှိပြီးရေအားက40ရာခိုင်နှုန်း၊နေအောင်ကြီးစွမ်းအင်က14ရာခိုင်နှုန်း၊ပြည်ရင်းထုတ်တဘာဝဓာတ်ငွေ့က34ရာခိုင်နှုန်းနဲ့ LNG က17ရာခိုင်နှုန်းခန့်ပါဝင်နေတာကြောင့်ပြန်လည်ဖြည့်ပြုံးမဲ့စွမ်းအင်အသုံးပြုမှုက54ရာခိုင်နှုန်းနဲ့တန်ရှင်းတဲ့စွမ်းအင်အသုံးပြုမှုကတန်ရှင်းတဲ့စွမ်းအင်အသုံးပြုမှုက45ရာခိုင်နှုန်းခန့်ရှိတယ်လို့လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်ခင်ဗျာ။